ပြင်လာပါရှင်ဟုတ်ကဲ့ပါဒါပြင်ပါဆုံးတာတောက်ဆောင်တို့ဟုတ်ကဲ့ကားလို့လည်းကြည့်ရတယ်အဓိကဒါပုံစံရဲ့ဘယ်လိုစီရုပ်ဥစ္စာပေါ့ဖြစ်သွားလဲအဲ့ဒါဆက်လုပ်ပြီးတော့အမ်အစားတော့ဘူးလောက်ဖို့စီစဉ်မရှိဘူးအဲရိုက်ဖို့အမ်မနေ့ပြန်လို့ရိုက်တော့မယ်ဒီနေ့လောက်အထိကိုဘူးပြင်ချင်နေတော့မရိုက်ဘူးပေါ့နော်ဒါပေမဲ့ try ကြည့်ပါပေါ့ဘူးလို့လည်းအခုဒီရက်ပိုင်းနေ့အားနေ
ော့ဖူးဆွဲဆောင်လို့လည်းကျန်တဲ့လေးကအားကြီးစားတယ်။ဖူးအဲ့လိုအရင်ဟိုရုပ်ရှင်တခြားရုပ်ရှင်နေနဲ့မတူအခုက3ယောက်စီစီလုံးလုံးသွားတဲ့ဟာမျိုး main ကလေး3ယောက်လည်းပါတယ်ဆိုတော့အဲဘာပြောအားလုံးကလည်းဖူးစောင့်ပေးမယ်အဲရိုက်တဲ့ခါကျတော့လည်းအခုဆိုတစင်းရိုက်ပြီးသွားပြီပေါ့နော်ဆိုတော့အကုန်လုံးကလည်းဖေးဖေးမမနဲ့စောင့်ပေးရဲ့ဆိုတော့အဲထင်ထားတဲ့အတိုင်းပဲပြောစရာကောင်းပါတယ်ဟုတ်ကဲ့ပါဒါခုနေစားတာဒါဒီတာဆိုတော့ဒါဘုရားဆောင်ဆောက်တဲ့ခါတော့ဒါကိုမထင်ထားတဲ့ဒါဆိုလို့ဖြတ်ခဲတဲ့စိတ်ဆန္ဒမှုလည်းတွေ့ရတယ်ဘုရားအဲစကားပြောတဲ့နေရာမှာဖူးကြွက်နည်းနည်းခက်တယ်မပြောတတ်ဘူးချပေးရတာပေါ့နော်အဲအဲ့ဒါလေးတော့ဖူးကြွက်ခက်တာပေါ့ဟုတ်ကဲ့ပါဒါကြည့်ရလဲဒါကကိုယ်လေးတက်ဆိုတော့ဒါစိတ်လုံးစိတ်ပေါ့လေဒါကိုယ်ကိုယ်နဲ့ဖြစ်နေတာဟုတ်အကူအကိုဘယ်လိုပြပြပေးလဲမကြောက်ဖို့ပြောတယ်ဖူးကအရင်ကြောက်တတ်တယ်အခုကင်မရာရှေ့ရောက်တာနဲ့ဖူးဘာမှမလုပ်တတ်တော့ဘူးဆိုတော့မကြောက်ဖို့ပြောတယ်ပြီးတော့ဟိုတချို့ acting လေးကြတော့ဖူးရှေ့မှာ rehearsal လုပ်ပေးရဆိုတော့အဆင်ပြေပါတယ်အကိုလည်းပြပေးရပေါ့ဟုတ်ကဲ့ပါဒါသုံးဖို့တည်ကြတော့ဇလန်းလေးကဒီပုံစံလေးသွားထားတယ်ဖူးရောဘယ်လို guide တက်တက်ပြရမှာဖူးကတော့ဒီထဲမှာတတိသမီးပေါ့အဲကုမ္ပဏီပိုင်ရှင်တတိမှကြောက်အနေနဲ့တရုတ်ဆောင်ထားတယ်အမ်ပြီးတော့အရင်လေဖူးအာလုံယူစရာမလိုဖူးရဲ့တီတဲ့မျက်နှာနဲ့ကြတော့လိုက်တဲ့ character ကိုကိုပုဆန်အရွေးထားပေးရပါတော့အဲ့လိုမျိုးဆိုအရင်အပြုံးအရည်လေးမပါဘူးနည်းနည်းခက်တီတီနဲ့အဲတရုတ်ဆောင်ရမယ့်အပိုင်းလေးဆိုတော့အဲအဆင်ပြေဟုတ်ဟုတ်ကဲ့ပါဒါပေမဲ့ခက်ချစ်ချီလေးတရုတ်ဆောင်ရပါလားဟုတ်ကဲ့ဒါအရင်တော့ကြာတော့ဗျာပေါ့ဒါဖူးတွေတဝဲပြီးရတာသူကံလမ်းမှုတွေလည်းရှိမှာလေတရုတ်ဆောင်ရပါဒါအဲ့တော့ဘယ်လိုကြောင့်မလို့ဖြစ်လဲဒါကတရုတ်ဆောင်ကိုဘယ်ဖြစ်လိမ့်မယ်လို့ပေါ့ပြင်တော့မထင်တော့ဖူးတစ်ခါမှမတွေးဖူးပြီးတော့အဲရုပ်ရှင်ရိုက်ဖို့လည်းအဲ့လိုမျိုးကြီးပေါ့နော်အရှိမလဲကန်လန်းပါတယ်ဒါပေမဲ့ကိုယ့်ဟာကို confident မရှိဘူးတချင်းဆိုတာလောက်ပေါ့နော်တချင်းဆိုတဲ့အခါကျတော့ဘာပဲပြောဒါကိုပိုင်နိုင်တဲ့အရာတစ်ခုဖြစ်တယ်လေနော်ဒါကျတော့ဖူးတို့0ကနေပြန်စရတဲ့အရာတစ်ခုဆိုတော့ဖူး confident မရှိဘူးဒါပေမဲ့ဒီတစ်ခေါက်တော့ကိုပိုဆန်းတို့အားပေးမှုနဲ့ဖူး try ဖြစ်သွားတယ်ဟုတ်ကဲ့ပါဒါကအော်ကိုကိုရိုက်ရိုက်ကြည့်တဲ့အခါမှာရောဒါတိစောက်ပြန်ခက်ကြုံဘလိုလေးသားလဲဟောဟာအရင်ဘာဖြစ်လို့ဆိုတော့ရိုက်ပြီဆိုကြတဲ့အကြက်တွေရောအဝေးတွေရောစင်တူအောင်ပြန်လှုပ်ရအောင်ဗောနောမှတ်ထားရသေးရဲ့အဲ့ဒါလေ dialogue လည်းမှတ်ထားရတယ်ပြီးတော့တရုပ်ဆောင်ရတဲ့ဟာကိုလည်းပြန်တူအောင်မှတ်ထားရတယ်ဗောနောခက်တယ်တော်တော်ခက်တယ်ဟုတ်ကဲ့ပါဟုတ်ဒီကောင်းလေးဒီကားလေး result ဒီလိုရလဲကောင်းလို့ဆိုတော့ဒါဖူးမထက်ကလက်လာရောဆက်လုပ်ဖို့ရရှိလား result ကောင်းလာရင်ဆိုတာထက်လေအခုဖူးဘလို့ကောင်းအောင်လှုပ်ရမလဲဆိုတာကောင်းတယ်ပို့ရောက်တယ်ဗောနောကိုဟာကိုကြိုက်ပေမဲ့လေပရိသတ်ကြိုက်ချင်မှကြိုက်တာ music ဆိုရင်လည်းဖန်တီးရင်ဒီလိုပဲလीเนาะဆိုတော့အခုဒီထဲမှာလည်းပဲအကောင်းဆုံးစူးစမ်းမယ်result ကောင်းကောင်းရဖို့အတွက်ကဖူးပေါ်မှာလည်းအများကြီးမှုတည်ရဆိုတော့ဖူးအရင်ဆုံးစူးစမ်းလိုက်အောင်မယ်သူရိုက်တဲ့လူတွေကဒါဒီနဲ့တူပါလေအခုလေးတော့အားပေးရလို့လက်တွဲခေါ်တာမျိုးရောရှိနေတာအကုန်လုံးဖူအားပေးရအကုန်လုံးလက်တွဲခေါ်ကြရအကုန်လုံးစောင့်ပေးကြရပြီးတော့အခုကဒီနေ့ကလူဆောင်ရိုက်တဲ့စင်းစင်းများတဲ့ခါကျတော့အကုန်လုံးကအဲစောင့်ပေးတဲ့ထောက်ပေးကြရအကုန်အဆင်ပြေတယ်ဟုတ်ကဲ့ဒါစက်ခွင်ပေါ်မှာကိုမျက်နှာကိုပြန်ကြည့်ရတော့ဗောနော်ဟာဘာဘာအမေနိုင်ပြောရင်ဖူကအဲ့လို screen ကိုတိတ်မကြိုက်ဘူး MTV ရဲ့ဘာတွေရိုက်လို့ရှိရင်လည်းလူကနဆအကြီးဖြစ်သွားတာလေနော်အဲ့တော့အခုဒီဥစ္စာကြီးဆိုအကြက်တွေများတယ်လေအဲ့လိုဆိုဟဲ့ငါမျက်နှာအရင်ကြီးအရင်ကနေအဲ့လိုဖြစ်တာပေါ့နော်ဒါဆိုတော့ကင်မရာထဲမှာတော်တော်မဟုတ်ဘလို position နဲ့နေရမလဲပေါ့နော်အဲ့လိုအရင်ဝပြီးကြည့်မကောင်းပါလဲဆိုရဲအပြင်မှာကြောက်တော့လေအရင်ဝိတ်ချပေးမယ်ဖူကမျက်နှာဖောင်တဲ့လူဆိုရဲခါကြောက်ကင်မရာထဲရအောင်ကွာမျက်နှာကြီးမျိုးအကြီးဖြစ်နေ3ယောက်ပေးရ2ယောက်ကိုရဲလေးနဲ့ပါရှင်ဖူမျက်နှာအကြီးဖြစ်နေအဲ့လိုမျိုးဟုတ်ကဲ့ပါအဲ့ဒါဒါပဲစကားချောက်ပါတာတော့ဒီလမ်းလေးရတာ2021 plan လေးကိုလည်းပြောပြပါဦးဒါ2020နဲ့မတူရတာဖူးကိုပြောင်းလဲနေပြရမယ်အခုဒါကတော့ဖူးတို့အစ်
တခုပေါ့နော်2021အတွက်အသက်တခုဒါပေမဲ့ခရိုင်းနှစ်တွေနဲ့မတူတာတခုကတော့ဘူးပုံမှန်ဆိုရင်ဘူးခရိုင်းနှစ်တွေအတိုင်းဆိုရင်တော့ goal တခုတက်မှတ်ပြီးတော့မှဘူးရဲ့ plan တွေကိုကြိုးဆွဲလေးရှိရဲဘာတွေဘာတွေလုပ်မယ်ပေါ့နော်ဒါပေမဲ့ဒီနှစ်ကြီးကဘာတွေဆက်ဖြစ်လာမလဲဆိုတော့ဘူးအနေနဲ့မသိဘူးခက်မှန်လို့လုံးဝမရဘူးပုံမှန်ဆိုဒီ January လောက်ဆိုရင်ဘူး plan တွေဆွဲပြီးဘယ်ကိုသွားမယ်ဘာတွေလုပ်မယ်အဲဘယ်လောက်ဆိုရင်တော့ခရီးတွေသွားမယ်ပေါ့အခုကခရီးလည်းသွားလို့မရဘူးဘာမှလည်းလုပ်လို့မရဘူး plan တွေကြိုးဆွဲမယ်ငါဒါတွေဖြစ်ချင်တယ် goal တခု set up လုပ်ဖို့လည်းပဲမဖြစ်နေဘူးပေါ့နော်ဆိုရက်ခါကျတော့အချိန်လေးပေါ်မူတည်ပြီးတော့မှပဲမိစင်ကြီးကမှာပေါ့ဆိုတော့တချင်းတွေကတော့ဘူးလုံနေပါတယ်ကျမကတချေးလေးကြတော့ဟောတာဒီလာကလေးကိုဘယ်လိုဒီစတိုင်အဖြစ်ဒီနော်ဆက်ပြရမှုရှိတယ်တချေးလေးရောဒီဆက်ဆုံးတချင်းလေးရောထုတ်ဖို့ပြိတ္တာချက်ပြီးလို့တချင်းကဘူးဒီဇင်ဘာတုန်းကပြီးဆုံးမဲ့ရက်တပုတ်ထွက်ထားတယ်တပုတ်လေးလွတ်ထားတာပေါ့နော်ပြီးရင်ခွေဒီချိန်မှာခွေထုတ်မယ်ဆိုပြန်တော့လည်းပဲဖန်နေနေစုဖို့လည်းခက်သွားပြီးပြိတ္တာတွေနဲ့လည်းတွေးဖို့ခက်သွားပြီးဆိုတော့ line ပေါ်မှာပဲတင်ပြဖို့များပါတယ်ကတော့ကြာတော့အာဒီလက်ဒီပိုင်းချပါတော့တက်တာပေါ့ကတော့ဘူးနောက်ကအိုက်တော့မောင်းနေပါလေဒါကကိုတားစီရန်ရတာလေဒါပိတ်ပိတ်ပြုမှုလေးကိုခါရတာပြည်လာပေါ့ဘယ်လိုရောဖြေရှင်းလို့ဖြစ်လဲအရန်ကောင်းတယ်ဘန်ဒိုအက်စတာတို့ဆိုရင်ဒါဖူရိုခရီးညီကောင်မတွေပြီးတော့သူတို့တွေဒီလိုမျိုးနေရာတစ်ခုရလာပြီးတော့မှပရိသတ်အတိမပြုတ်ပြီးအရန်ချစ်ကြတာတွေ့ရတဲ့ဖူးလဲပျော်တယ်ထပ်ပြီးတော့လေသူတို့အများကြီးအောင်မြင်အောင်ပဲလမ်းကြောင်းတွေသူတို့အတွက်အများကြီးရှိရဲလို့ဖူရထင်တယ်အဲ့ဒီတော့အများကြီးလည်းအောင်မြင်ကြပါစေလို့ open ပေါ့ဒီတိုင်းဒီကြလမ်းကြောင်းကို open စူးစမ်းတာလည်းဒီတန်ဖိုးကတက်လာပြီးတော့စူးစမ်းရခါမှာစောင့်ကြည့်တဲ့လူတွေကသူတို့ဘယ်လိုမျိုးပြန်ဆိုင်ခဲ့ရလဲဘယ်လိုမျိုးကိုလုပ်ချင်ဖြစ်တော့ဘယ်လိုစောင့်ရလဲပြိုင်ပွဲကကြတော့ပြိုင်ပွဲတောင်မှပဲ attention ပေးရခြင်းမတူဘူးလေနော်ဖရိုမြန်မာ idol ကကြတော့ဒါတကဘာလုံးကြည့်ကြတယ်နိုင်ငံခြားလူတွေဆိုလည်းအရင်အားပေးကြတယ်ဘို့ဆို oversee fan တွေပါရတာပေါ့နော်ပြိုင်ပွဲပြီးသွားတဲ့အချိန်မှာဆိုတော့မြန်မာ idol ကနေပြီးသွားတဲ့မောင်နှမတွေကြတော့များသောအားဖြင့်ပရိသတ်လည်းအရင်တည်သွားတယ် TV မှာဆိုရင်လည်းသူက playback နဲ့ဆိုရင်နှာခေါင်းတောင်ပြန်လာတာဆိုတော့အခါကျတော့အရင်ကောင်းသွားတာပေါ့နော်ပရိသတ်ပေါ်မှာTV ပေါ်မှာပရိသတ်တွေများများပုံမြင်တာပေါ့ဆိုတော့အဲ့ဒီအရာတစ်ခုကြောင့်ရယ်ပြီးတော့တချင်းပြိုင်တဲ့အခါမှာလဲ week day မှာမတူတဲ့ဟာမျိုးတွေပြီးတော့ judge တွေကိုဆိုလို့ရှိရင်လဲဒါအရန် focus ထားပြီးတော့မှအရန်ကြည့်ကြရယ်ပေါ့နော်ဆိုတော့အဲ့လိုအဖက်ဖက်ကပန့်ပိုးကူညီမှုတွေကြောင့်မလို့မြန်မာ idol ကနေတက်သွားတဲ့သူတွေများသောအားဖြင့်ကတော့ပရိသတ်ပို့ပြီးတည်ကြရယ်ပေါ့နော်ပြိုင်ပွဲကနေတက်တာနဲ့အပြင်မှာတချင်းဆိုပြီးပေါက်တာနဲ့ဘယ်လိုမျိုးခုနကွာလဲလို့မေးရဆိုရင်တော့ပြိုင်ပွဲကနေတက်ပြီးတော့လည်းပဲအရန် activity တွေမတက်လာတဲ့ခါကြလို့ရှိရင်လည်းပဲဒါဟိုပရိသတ်မတိရတာလည်းရှိရပါတော့ဆိုတော့ကိုစူးစမ်းမှုကလည်းအရင်အရေးကြီးပါတယ်သူတို့တွေကလည်းအရင်စူးစမ်းကြလို့ပါပရိသတ်တွေလက်ခံလာအောင်ကိုယ်တိုင်စူးစမ်းကြတာဖြစ်တဲ့အတွက်အခုလို့စူရရကြတယ်အဲအဲ့လိုမျိုးပေါ့နော်ဆိုတော့စူးစမ်းတဲ့လူတိုင်းအတွက်ကတော့ဒါအောင်မြင်မှုဆိုရရောက်လာပါပဲလေနော်ဆိုတော့ပြိုင်ပွဲပဲပြိုင်ပြိုင်အပြင်မှာပဲပြိုင်ပြိုင်အပြင်မှာပဲတချင်းထုတ်ထုတ်အဲအဲ့လိုမျိုးဆိုတော့စူးစမ်းနေသူတွေကတော့ကိုယ်တိုင်တရက်ရောက်လာမှာပါဟုတ်ကဲ့ဘာကြောင့်လဲတိုင်းလူတွေဒီမှာအဲ့ဖက်တွေကဖြစ်နေရဲတွေ့နေတော့ဟုတ်ကဲ့ခဲရတာကလည်းတဲ့ခုကလည်းဈာမှာပါရောကောင်းနေတယ်အဲ့အတိုင်းပဲဖူးမြိုင်းမပြောင်းဟုတ်ဟုတ်အဲ့လိုမျိုးအဲ့လိုပဲကြောက်တတ်တော့လားအဲ့လိုမျိုးကြောက်တယ်ကြောက်တယ်အခုဒီနေ့လည်းအမကင်မရာကြည့်ပြီးတော့ဖူးကြောက်နေတယ်ကြောက်ဟုတ်ကဲ့ပါတော့ဒါညီမလေးကိုနောက်ထပ်ပို့ပြီးပါရောစနေလေးကိုရှိနေတယ်ဘယ်လို collab လုပ်ဖို့ဆက်ရုံးလဲဂူဂူလေးကသူ cover song လေးတွေသူလုပ်တယ်ဒီလိုပဲသူအိမ်မှာပဲသူအိမ်မှာ record လုပ်မယ်တချင်းလေးအခုသူစတီးနေပြီအိမ်မှာပဲဆိုတော့သူကိုဒီလိုပဲပေါ့တခြားတော့သူမရှိသေးပါဘူးဟုတ်ကဲ့ပါအဲ့ဒါ sorry နဲ့တာပီလာမင်းပြေးတဲ့အတွက်ဟုတ်ကဲ့ဆိုတော့အပေးရပြည်တဲ့အရောက်ချင်းစီတိုင်းကိုကျေးဇူးတင်တယ်ဖူကိုလည်းဒီနေ့ဒီချစ်ခင်ပေးတဲ့သူတွေအများကြီးရှိရတဲ့ကျေးဇူးအများကြီးတင်ပါတယ်ဖူစူးစမ်းပါမယ်ထပ်ပြီးတော့ဖူရဲ့အမှုပညာလှူရှာမှုတွေကိုအားပေးပါလို့အားလုံးပဲကျမ္မာဖို့အတွက်ဆုတောင်းပေးပါတယ်ကျေးဇူးပါ Thank you ပါ